အားလုံးပါမင်္ဂလာပါ UK Match TV ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ။ကျွန်တော်တို့စိတ်ဝင်စားစရာဒီတစ်ပတ် Premier League ကပွဲစဉ်တွေအများကြီးအထူးပြင် Cristiano Ronaldo ရဲ့ debut ပွဲအပါအဝင်အားလုံး debut မှာခြေစွမ်းပြတဲ့ကစားသမားတွေအများကြီးရှိတယ်။ဒါ Premier League ပွဲကစိတ်ဝင်စားစရာနဲ့ရလက်ကောင်းနေရောပွဲကောင်းနေရှိတဲ့အချိန်မှာဥရောပဘက်မှာ Ronaldo မရှိတော့တဲ့ Juventus ရဲ့အခြေအနေကတော်တော်ကိုဆိုးဆိုးဝါးဖြစ်နေတယ်။ရာဇီစားအဖွဲ့နှစ်ပွင့်ပါတပွဲနိုင်တပွဲရှုံးဖြစ်တယ်တပွဲနိုင်တပွဲသေးတပွဲရှုံးဖြစ်ထားတယ်အဲ့ဒါကိုမှရိုနယ်ဒိုမပါတဲ့အသင်းဒါဂျူဗန်တက်စ်ကဒီကနေ့ကန်တဲ့နာပိုလီနဲ့ပွဲမှာစီးတီရဲ့နောက်ထပ်အသင်းကြီးဖြစ်တဲ့နာပိုလီနဲ့တွားကန်ရတဲ့နေပယ်မှာကန်တဲ့ပွဲမှာထပ်ပြီးတော့ကန်ဆိုးပြီးတော့ခြေစွမ်းပျောက်ခဲ့တယ်သူပြင်းဂျူဗန်တက်စ်ဆီမှာအဓိကကစားသမားတွေတော်တော်များများပါတယ်တိုက်စစ်ပိုင်းမှာဆိုရင်ကျွန်တော်ကြည့်တဲ့အခါမှာမူရာတိုရဲ့မူရာတာရဲ့ခေါလော့စကီရဲ့ဗန်နဒက်စကီပါပြီးတော့အက်ဒရီယန်ရာဘီယိုစတိုလူကာတယ်လီတို့မကန်နီတို့နောက်ခံစစ်ပိုင်းမှာလည်းတော်တော်လေးအပြောင်းလဲမလုပ်ဘဲနဲ့ဒီလစ်နေရာမှာဒီဘယ်လိုပြောမလဲဘနူချီနဲ့ခီလီနီကစားပြီးတော့ဒီစီဂီလီနဲ့ဖရီဂီပေါ့အဓိကကတော့ဒါဥရောပပွဲကစားသမားတွေကိုသူတို့အတိုင်းအတာတစ်ခုနားပေးထားတယ်ဒါပေမဲ့ပြဿနာကဘာလဲဆိုတော့ဂျူဗန်တက်စ်ကရိုနယ်ဒိုထွက်သွားပြီးတဲ့အချိန်ကြာမှာရိုနယ်ဒိုရဲ့တန်ဖိုးကိုကောင်းကောင်းနားလေတဲ့ပြဿနာပဲပါရပထမပိုင်း7မိနစ်လောက်မှာမော်ရတာရဲ့ဥဆောင်ဂိုးတွင်းထားပေမဲ့လေဂျူဗန်တက်စ်ကဘာခရိတ်မှုမှမရှိဘူးဒါပြောချင်တာဘာလဲဆိုတော့ဒိန်ဂျာလုတ်ပေးနိုင်တဲ့ပြိုင်ဘက်အသင်းကိုပြိုင်ဘက်အသင်းကိုရှုပ်ရှက်ခတ်အောင်ဒုက္ခပေးနိုင်အောင်အမြဲတမ်းအာရုံစိုက်နေတဲ့တာဂက်မန်မျိုးတစ်ခုခုပေးနိုင်တဲ့အပုံစံဘာမှမရှိဘူးဆိုတော့ရိုနယ်ဒိုရှိတဲ့အခါမှာရိုနယ်ဒိုကအမြဲတမ်းတစ်ခုခုစွန့်ဆောင်ပေးတယ်သူဂိုးမသွင်းနိုင်တော့မှသူ့ကြောင့်နေရာလွတ်တွေပူရတယ်ခြားကစားမတွေတဲ့အခွင့်အရေးရတယ်အဲ့ဒါလက်ရှိမှာဂျူဗန်တက်မှာဘာမှမရှိဘူးဘယ်သူမှလည်း create လုပ်ဖို့ဂိုးရဖို့ဘာမှမမေ့ရမရှိဘူးဆိုတော့နာပိုလီကိုမော်ရတာရဲ့ဥဆောင်ကိုတွင်းပေမဲ့လေဒုတိယပိုင်းမှာဖလက်ဂရီနိုတို့ကူလီပါလီတို့ဂိုးတွေနဲ့ပဲနာပိုလီနိုင်သွားတယ်ပြောချင်တာကဘာလဲဆိုတော့ဂျူဗန်တက်စ်ကတကယ့်ကိုစိုးနေပြီမတ်စ်အယ်လီဂရီနီနဲ့ပေါ်လိုဒီဘာလာတို့ဘာလို့မပါတာတော့ဟုတ်တယ်ဆိုပေမဲ့ဒါပေမဲ့ဂျူဗန်တက်စ်ကအရင်ဂျူဗန်တက်စ်မဟုတ်ဘူးရိုနယ်ဒိုမရှိလို့ရိုနယ်ဒိုကိုပြစ်တင်ဝေဖန်နေကြတယ်ဆိုတဲ့အကြောင်းတွေကိုခဏပြထိုင်ထားလိုက်ဒါကတပိုင်းဒါပေမဲ့ရိုနယ်ဒိုမရှိတဲ့အခါဘလောက်ထိတည်တာသွားတယ်ဆိုတာဂျူဗန်တက်စ်ကကောင်းကောင်းသိပြီလက်ရှိဂျူဗန်တက်စ်ကပြဘာမှကိုအစိတ်မရှိတဲ့ဂျူဗန်တက်စ်ဖြစ်နေအရင်တုန်းကတကောင်နဲ့ပြေးနေတဲ့ငင်းကနေအခုစီးရီမှာသူ့ထက်ကောင်းတဲ့အသင်းတွေလည်းပေါ်နေပြီပြောချင်တာကရိုနယ်ဒိုရှေ့စဉ်ကလေးကဂျူဗန်တက်စ်ထက်ပိုကောင်းပြီးကစားကွက်ပိုကောင်းပြီးဖန်ပြီးကစားကွက်ကောင်းကောင်းနဲ့ကစားနိုင်တာကအတ္တလန်တာတို့လိုအသင်းမျိုးတွေပြီးတော့မှဒီလာဇီရိုတို့အသင်းမျိုးတွေဒီသင်းတွေကစားပုံတော်တော်လေးကောင်းနေပြဒါပေမဲ့ဂျူဗန်တက်စ်ကမမေရမရှိအခုဆိုပိုဆိုးတာပေါ့ဒါဒီနေ့ပွဲမှာဆိုလေနာပိုလီကို2ဂိုးတိုးနဲ့ရှုံးတော့ဒါရာသီအစ3ပွဲမှာ2ပွဲရှုံး2ပွဲသေးဖြစ်သွားတယ်ဒါတစ်ဖက်မှာဘိုင်းယားလီဗာကူဆင်နဲ့ဒါလီဗာကူဆင်နဲ့တစ်ဖက်ကဒီဟာလန်တို့ရဲ့ဘရီရှက်တော့မှာပေါ့ဒီပွဲကတော့ဒီပွဲရဲ့ဒီတစ်ပတ်ရဲ့အကောင်းဆုံးပွဲလို့ပြောလေအကျိတ်နဲ့အပြန်လန်တွင်းကြတယ်ဟာလန်တို့ကဥဆောင်ကိုတွင်းဒီလီဗာကူဆင်ကဥဆောင်ကိုတွင်းတယ်အဲ့ဒါကိုဟာလန်ကခြေပါကိုပြန်တွင်းတယ်နောက်ဂျူဘာလင်ကတကူပြန်တွင်းတယ်ဒါပေမဲ့ကျွန်တော်တို့ဂိုးပြီးထင်ပြီးတော့မှ VR cancel လုပ်ပြီးတော့မှမရတဲ့အချိန်မှာပထမပိုင်းပြီးကနေမှဒါဘိုင်းယားလီဗာကူဆင်ရဲ့တိုက်စစ်မှုပက်ထရီရှိကတကူတွင်းလို့ 2-1 ဖြစ်သွားတယ်ဆိုတော့ပွဲကပွဲကောင်းပဲဒါပေမဲ့ဒုတိယပိုင်းမှာအိုးပေါက်ကဘာလဲဆိုတော့ဟာလန်နဲ့ဒါဘိုင်းဘရီရှက်တော့မှပဲဂျူလီယန်ဘရက်ခြေပါကိုပြီးပြီးတူးတူးဖြစ်သွားတဲ့အချိန်မှာခွန်ဆက်ဒီဘယ်လိုပြောမလဲဒါကာရီရိုပေါ့ဒါရာဖီယယ်ဂရီရိုပေါ့ဒါပေါ်တူဂီဘယ်နောက်ခံလို့ဂရီရိုကတကူဟာလန်ကတကူသွင်းပြီးတော့မာပွဲပြီးကန်ဒီမှာဟိုဘက်ကတကူပေါ့ဟာလန်ဆိုရင်ဒီတစ်ပွဲမှာ2ဂိုးသွင်းပြီးတော့2ဂိုးဖန်တီးတယ်ဒီကစားမလေးကတကယ်ကောင်းတာအသက်21နှစ်ပဲရှိတယ်နိုင်ငံလေဝေးစင်သွင်းတော့15ပွဲမှာ13ဂိုးသွင်းထားသလိုပြီးခဲ့တဲ့ National Team ရဲ့ခြေစပွဲ5ပွဲ3ပွဲမှာ5ဂိုးသွင်းထားတယ်ဒီတစ်ပွဲမှာလည်း2ဂိုးထပ်သွင်းတယ်တကယ်တော့သူဟာတကယ်ကိုတကယ်ရွှေလိုတန်ဖိုးထားတဲ့ကစားမလေးပဲတစ်ဖက်မှာတော့ဒီဘိုင်းမြူနစ်ကဒါသူ့ရဲ့နီးပြဒီဒါဂျူလီယန်နရစ်မန့်ရဲ့ဘိုင်ယန်အသင်းကဒါအသင်းဟောင်းလိုက်ပ်ဇစ်ကိုအဝေးကွက်မှာ၄ဂိုးတကူနဲ့နိုင်သွားတယ်လိုက်ပ်ဇစ်ကအမှန်တမ်းပြောရင်ဘာမှမဟုတ်တော့ဘူးဆာ့စ်ဘတ်နီးပြအဓိကကလိုက်ပ်ဇစ်အုံနာကRB Salzburg နဲ့ RB Leipzig နှစ်သင်းပိုင်နေဗျာဆိုတော့ Salzburg ဒီပါကို Leipzig ကိုပို့လိုက်တယ်ဒါပဲ simple ပဲသူတို့ကအဲ့လိုမျိုးလုပ်နေတာဆိုတော့ Leipzig ကဘာမှမဟုတ်ဘူး Lewandowski ကအစောပိုင်းပထမပိုင်းမှာရတဲ့ penalty နောက်အခု Germany မှာအရန်ကိုခြေစွမ်းပြနေသလိုအင်္ဂလန်ကစားမလေးဖြစ်တဲ့ Muslera ပို့ဒါ German Leverkusen အသင်းပြရွေးထားတယ်နောက် Leroy Sané နဲ့နောက် Choupo-Moting လို့ကစားမမျိုးတော့ဂိုးသွင်းပြီဆိုရင်ကြည့်လို့ရှင် Leipzig ကတော်တော်ကိုအခြေစီစိုးနေတာအခုကျွန်တော်တို့ကြည့်နေမှာဗျာဒီနေ့ပွဲမှာ Leipzig ရဲ့ကျွန်တော်လူစင်းကိုကျွန်တော်ပြောပြမယ်ဒါဒီတကားမှာတော့မကြဘူး MAD Angelino ရဲ့ Campbell ရဲ့ Ankudu ရဲ့ Danny Omo ရဲ့ Sobozila တလောက်ပဲကျန်တဲ့ကစားမတွေလုံးဝမသိဘူးထားပါတော့ဒါ Force Bat တို့ဘာလို့ဒီ Hole Bat တို့ Poison တို့ဘာလို့ကတော့ဒါနိုင်ငံတကာပွဲကစားထားလို့နားထားတာတော့မှန်နေဒါပေမဲ့ကျွန်တော်ပြောချင်တာက RB Leipzig ကလုံးဝကိုအစိတ်မရှိတော့ဘူးဒါ PSG တို့ Manchester City တို့ group ကျထားရင်တော့မှသူတို့အနေနဲ့ဘလို့မှမဖြစ်နိုင်ဘူးသူတို့နောက်ဆင့်တက်ဖို့နောက်တစ်ခုကဒါ Paris Saint-Germain ပေါ့
โรนัลโดရဲ့ debut မှာ Manchester United အတွက်โรนัลโดကဒါ2ဂိုးသွင်းလိုက်တဲ့အချိန် PSG တဲ့မှာ Messi ရဲ့ debut ကို PSG ပေးတဲ့တည်းကအသေးအံစောင့်နေရတယ်အခုချိန်ဒီကိုမလာသေးဘူးဒါ Messi ကတောင်အမေရိကပွဲတွေသွားကစားတော့မပါတဲ့အတွက်ကြောင့်ဒီတစ်ပတ်မပါလို့ PSG ကဒါခံစစ်ပိုက်မှာဆို Marquinhos နဲ့ခင်ဗတ်ပေးကိုတော့နဲ့ညတော်မှာတော့ Hakimi ကိုဘယ်ဘက်ချက်မှာတော့ Diallo နဲ့ဂိုးသမားကတော့ဒါ Kilo Navas ကိုနားပြီးတော့ဒါ Donnarumma ကိုတော့နဲ့ကွန်းနံမှာတော့ဒါ Andre Herrera ရဲ့ Danilo ရဲ့ပါပြီးတော့ Gael နဲ့ဒါ Rafinha ရဲ့ဟိုဘက်ချက်ကတော့ Julian Draxler နဲ့တိုက်စစ်ပိုင်းမှာ Mbappe တယောက်ပဲနေမှာတို့ Messi တို့တယောက်မှမပါဘူး။ဘာကြောင့်လဲဆိုတော့ဒါနိုင်ငံတကာပွဲတွေသွားကစားတယ်။သူပြင်တောင်အမေရိကအသင်းကကစားမားတွေကိုသူတို့နားပေးလိုက်တာ။ဒါပေမဲ့ PSG က PSG ပဲဗျာ။တင်းတလီမှာပွဲတိုက်နိုင်တာသလိုဒါဘယ်လိုပြောမလဲတယောက်သေးပဲအဲဒီဟို Herrera က2ဂိုးသွင်းတယ်ဒါ Kylian Mbappe တကူနဲ့ Gael ကတကူသွင်းပြီးတော့အသီးသီးဂိုးထွားတယ်ဆိုတော့ဒီဟာဒီတစ်ပတ်အတွင်းမှာကျွန်တော်တို့စိတ်ဝင်စားစရာပွဲတွေအများကြီးကစားတဲ့ထဲမှာအထူးသဖြင့် Euro ပေါ့ Euro မှာတော့ဒါပွဲကြီးပွဲကောင်းတွေပေါ့ Juventus ကတော့တော်တော်ကိုစိတ်ပြက်စရာခြေစွမ်းဖြစ်သွားပြီတကယ်ကိုကြည့်ပါ City မှာ Champion ဖြစ်မယ်ဆိုရင်များ Inter Milan Champion ဖြစ်နိုင်တယ် Maybe Roma Champion ချိန်ခေါ်နိုင်တယ်ဒီနှစ်သင်းပြီးတော့မှ AC Milan လည်းပြောလို့မရဘူးထက်တွက်လို့ရတယ်ဒါပေမဲ့ Juventus ကဒီချိန်နဲ့ဆိုမဖြစ်နိုင်ဘူး Napoli လည်းထက်တွက်လို့ရတယ်လက်ရှိနေထားရ Juventus တော်တော်လေးဆိုးလို့ Ronaldo ရဲ့ effort ပဲဒါတစ်ဖက်ကတော့ Paris Saint-Germain ကတော့သူ့လို့တို့ခီးရင်အပတ်ပေးလဲခြေစွမ်းပြသလို Leipzig ကတော့ခြေနေတော်တော်ဆိုးသွားပြီးတော့ Bayern ကတော့အစိုးရတွေကရာသီသိမ်းဖို့ပဲဖလားရဖို့ရှိနေပြီဒါလက်ရှိနေထားရစိတ်ဝင်စားစရာယောပါလိပွဲကြောင်းတွေကိုတင်ဆက်ပေးတာပါပြည်သက်တည်တည်နဲ့ဘယ်လိုမြင်ကြလဲကိုယ့်ရဲ့မြင်လေးတွေကိုကိုယ့်မှတ်မှာဝင်ရအောင်ပတ်ချက်ပေးကြပါပြောနေအားလုံးကိုကျေးဇူးတင်ပါတယ်အေးတော်ဘုံအောင်ရမြည်